มาเมงลาวมิงลาวมองลีครับตัวพี่ซีบอกทีนี้ตัวนี้ช่วงนี้อย่างไรได้ยินรู้ข่าวโดยย่อไหมครับทีนี้เราต้องจะหัวลีโอ้วิมีฟ้าสวยลีไอ้ยามาลีอ่ะอามากูตู้มีตาเนี่ยมวยนี่บ่เนาะอะไรเนี่ยโอ้ชาต้าลูกเบี้ยบ่ต้าลูกเบี้ยบ่สุดหรอเราชาพูดยี่เจ้ามาแม่เนี่ยก็ไอ้ชาเลยเย็ดมาอยู่เบี้ยพูดยี่เจ้าไอ้พูดยี่เจ้ามาต้าลูกเบี้ยแก่เลยห้าไหนสังหาบ่เนาะอะชื่อเราพูดยี่อ่ะล็อกดาวน์มีอาวีอ่ะเว้ยอยู่แก่อ่ะเอาล่ะเอาล่ะเนี่ยพี่ก็เชิญใหม่รู้สิโอ้คลีดิคลีอ่ะนูข้าวเสียยังใจเดี๋ยวรู้สิโอ้ไอ้อ่ะตั้วปู่ไปอ่ะแม่แต่เชิญใหม่รู้สิเลยมาอเปญอ่ะเว้ยดิไปแกมาเชิญใหม่รู้สิโอ้ถ้าแล้วสรพวกอะไรเนี่ยโหตั้วหมดเลยดิไปท่าได้อายุคลีดิเลยสิเอาล่ะเลยไปมั้ยดีการ์ดมาเลยโอ้พูดเลยปัทมาโกบิกูปัทมาไลน์ปีโรวาจาโรกูอะไรกูอะไรไอ้มาใส่เอาหนาวเนาะคืออะไรโอ้อาเซียนปีเลยดีละโอ้พูดดีจะเข้ามาบาเลสโรตอนนี้เนี่ยเราไม่มาพิจารณาจาโรกูอะไรมาปัทมาโรซาบิโอกูจะเปลี่ยนยาวเนี่ยใช่ไหมมารอเส้นเยอะเลยถ้าจะอาม่าไอ้โอวานี่ไลน์แบกการมาแล้วบ่เนาะออร่ามาแล้วโดนนายบ่เนาะจ้ะอ่ะเนี่ยดูโลโก้จ้ะมาแล้วค่ะจ้ะง้าว่ะน่าซ่าซีเด็ดว่ะซีเด็ดเลยมาแทนเนี่ยเว้ยอ่ะซีซีก็ตั้งแต่เราเลยยูยูยูเลยฮะกูมาเลยไม่ไกลกูไม่ไกลไปแม่เลยลิบาดเจ็บเลยจ้ะเล็กขันมีว่ะลิเล็กขันมีว่ะลิจ้ะอาม่าอ่ะเนี่ยลิจ้าอ่ะจังไล่ตาบ่เนาะทางลูกผู้เยหัวไอ้ซาเต้ซาตงเนี่ยคัสเตมาร์อยู่หัวบลูคอมเลยตุ๊ดได้อ่ะแหละดีกาละมาใส่ตัวแบบนั้นแล้วเป่งทายดิเป่งทายสมมาอะล่ะหัวผิดเสียจริงบลูคอมเลยซ้าเสียจริงลูกเนาะถ้าไว้ผิดๆดิสรุปอมาเที่ยงจ้ามาไอ้นายอ่ะไม่พูดเลยครับอ่ะอะแค่แค่โอ้ยแย่มากเลยแม่ทีแต่แม่คนนี้เราอ่ะมายีเซียลิบยีเซียบาเลยสิเราไอ้นี่ไอ้เดียลิอะมาไอ้โอช้าละโอช้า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 เนี่ยตัวเลยอะมามาเลยเชียร์ก็ซื้อชิ้นเนี่ยไอ้มาชนะแกเนาะโอ้โหแกโหแกก่อนเนาะตัวเลยชนะแกสิเราไอ้เชียร์มาเลยกูว่าชนะแกได้บ่เนาะชนะแกไปแล้วตัวเลยไอ้นี่อุ้งเนี่ยจ๋าเลยมาเลยปะเสร็จเลยงาเราเนี่ยเลยโท่าไปแล้วเลยทับเนี่ยได้ล่ะอ่ะกูว่าเลยกูว่ากูว่าเลยใช่ล่ะอะยังจริงๆแล้วจริงๆเนาะใช่ล่ะไอ้นี่คือน่ะมามาปูเสตะคือตื่นหาอ๋อเฮ้งาแล้วงามาแล้วคลีนี่สิบาเลยไอ้หนูอยู่บ่เนาะโหไอ้หนูโอเคแค่นี้จมมาทับพี่แล้วอืมโหซ่าโหตั้วได้อาคามาแล้วบาผิดเลยสรุปว่าโชว์แลนนี่บ่เนาะแลนนี่ปိတ်ตาโหอะမျိုးนี่ก็สิอ่ะบ่ดีดีแบบมาส่วนอ่ะมามองอ่ะแล้วแต่สิตัวมันซวยคายนอเลยมันซวยคายนอโซจောက်โลเลยทีล่ะอะแล้วซออม่ารุเยดีจันอม่ารออม่าမျိုးตาจันเนี่ยแท้ซีเลยเลยเออตัวก็เลยโหจันเนี่ยเรียกไม่ปั่วอูเลยไม่ปั่วอูซอไม่ถั่วเยจ๋าอูไม่ถั่วเยจ๋าล่ะเนี่ยแล้วก้าดิเป็ดตาเลยไอ้หลูမျိုးป่ะอ่ะจําหมดลูกคืออะแค่แค่ก็တော့ยังทุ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 นี่တော့ไม่ရှိပါဘူးအရန်လူလူမရှိပါဘူးဆိုတာအဲဒီဈေးဝယ်ရတာဈေးဝယ်ရတာနေရာနည်းနည်းခက်တာပေါ့နော်ဈေးတွေကြီးရတယ်တက်တွန်နေပါတယ်ဆိုလို့ရှိရင်တက်တွန်နေပါတယ်ဆိုလို့ရှိရင်ဟိုဟာအရင်တော့ဟိုဟာ6000တက်အိတ်ကိုနော်တက်အိတ်ဘူးဆိုလို့ရှိရင်တက်အိတ်ကို12000အဲ့လိုနှစ်ဆရတက်တာပေါ့နော်အဲ့ဒါအဲ့အခက်ခဲတွေတော့နင်းတော့ရှိရပေါ့ဆာဘာဘာဓာတ်ဆို3ဘွဲ4ဘွဲ5ဘွဲ6ဘွဲခဏမရှိတော့9ဘွဲ10ဘွဲ11ဘွဲ12ဘွဲ13ဘွဲ14ဘွဲ15ဘွဲ16ဘွဲ18 19 22ရောက်ဖြစ်လာ22ရောက်ဆက်ထားလို့ဟိုအင်းလိုလင်းခေါ်ဆက်ထည့်ပြီးလည်းဒီကလာမလေးတော်များများလေးအဲ့လိုမျိုးပေါ့ဟိုဘာပဲပြောတော့ site တွေ formula ပိတ်တဲ့ခါကျတော့တော်တော်လေးကိုဟိုစားကျင်နေကြတချို့ဆိုလို့ရှိရင်လေအဲ့လိုမျိုး
ဟိုနေအခုမထုံးဖို့ဆိုရင်အဲဟိုကပြည့်အေးတီကချက်တဲ့နေတိုင်းငါ့ကိုလာဖို့ပေးအဲအာစုကအနီတီရာတို့အဲ့အမျိုးတွေပေါ့နော်မှားကြတယ်မှားကြရဲဆိုတဲ့ခါကျတော့ဟိုအဲ့လိုကိုကလေးပတ်ဖို့ပေးရတာပေါ့ဘယ်လိုပဲအခက်ခဲရှိရှိစားတဲ့သူကအဲ့လိုမျိုးဖုန်းနေဆက်ပြီးတော့လေပို့ပြီးခဲ့လို့ရှိရင်အရန်စားကောင်းတာပဲတိလာဒီလိုမျိုးလာသူတို့ကလေကျေးဇူးတင်ပါတယ်ဒီလိုမျိုးအဝေးကြီးလာပို့ပေးတဲ့အတွက်သူတို့အောင်ပို့ပြန်မျိုးအဲ့လိုပြောရတယ်အရန်ပီတီဖြစ်တယ်အဲ့ဒီစားကောင်းတယ်အရန်စားကောင်းတာပဲဆိုတာမျိုးလေးစားလိုက်ရတာနဲ့ဟိုကပီတီဖြစ်ပါတယ်အဲ့လိုအမကပုံမှန်ဆိုလို့ရှိရင်စနေမှာမွေးငါချက်တယ်တနင်္ဂနွေမှာနှုတ်ဆိတ်ခေါက်ဆွဲချက်တယ်အမေအခုအဲ့လိုမျိုးပေါ့ဟိုကျူဝင်တဲ့စင်တာတွေပါတွေမှာလူကျင်နေပေါ့အဲ့လိုမျိုးဒီနေ့လိုမျိုးဆိုလို့ရှိရင်လူကျင်နေဆိုလို့ရှိရင်အမကအဲ့လိုမျိုးပေါ့ကောင်းတူပေးတယ်အဲ့လိုမျိုးအတန်းတန်းဆိုအဆင်ပြေအောင်ပေါ့အဆင်ပြေအောင်ဥမာအဖြစ်ကွာဟိုဘယ်လိုခေါ်မလဲအမပုံမှန်ကဟိုတသိန်းခွဲရောင်းတယ်တသိန်းခွဲရောင်းနေမဲ့သူတို့ဒီမှာလှူမယ်ဆိုလို့ရှိလို့ရှိရင်အမကအဆင်ပြေအောင်လုပ်ပေးတာပေါ့သိရမလားဘူးလေးတွေနဲ့အဇွန်လေးတွေနဲ့အဲ့လိုမျိုးလေးပေါ့တခါလဲစားလို့ရအောင်အဲ့လိုမျိုးလေးအဆင်ပြေအောင်လုပ်ပေးရဲဒါပေမဲ့နှစ်ရက်လောက်တော့ကြုံမှစီကျင်တာပေါ့နော်နှစ်ရက်လောက်တော့ကြုံမှရဲဆိုလို့ရှိရင်အမကဘယ်လိုခေါ်မလဲဆိုတော့ဟိုစားဒီလိုမျိုးပေါ့စနေနေ့ကနေမှပုံမှန်ချက်တယ်စနေနေ့မှမွေးငါချက်တယ်ဒီနေ့ကနေမှလူစိမ်းခေါက်ဆဲချက်တယ်ဒါပေမဲ့ဈာမှာပေါ့အဲ့လိုမျိုးပွဲတရာလို့ပါလို့ဆိုလို့ရှိရင်အမဈာပေါက်ချက်ပေးရဲဖြတ်ပေးရခါကြတော့အဲ့လိုမျိုးကြရင်နှစ်ရက်ကလေးတော့ကြုံမှာမှအမကငားဝဲတာလို့ဘာလို့အဲ့လိုမျိုးဝဲလို့ရပါတော့အဲ့လိုမျိုးလုပ်ပြရပါဘာလဲပြောပြောသိရမလားဒီဘူးလေးတွေနဲ့တခါလဲစားလို့ရအောင်အမကဇွန်လေးတွေရောတခါလဲထည့်ပေးမယ်အမအမျက်မကျန်နေလို့ဒီဟိုဈေးကိုလည်းသိရမလားအဲ့လိုမျိုးဟိုဒါဘယ်လိုမျိုးလဲဆိုတော့ short ပြီးတော့ short ပြီးတော့ဆိုတာကိုကမလူနိုင်ဘူးလေတူတယ်မလူနိုင်ဆိုတော့ကိုလည်းအလှူပါတဲ့သဘောမျိုးအရင်နဲ့အမကလုပ်ပေးမှာโอ้กำมานี่ว่าจะทํามาไปแล้วมันไม่ได้เนาะครับว่าต้องเสร็จมันยากเลยအဲ့ဟာလေးလေဒီဖရန့်ကနေရတဲ့တမန်ဆိုရင်ဒီလိုမျိုးချက်ပေါက်ကနေမှလည်းရတယ်အမရဲ့ဟိုလက်မမလို့ရှိရင်အမရဲ့ဖုန်းပေါ့နော် 09517063333 ဒါမှမဟုတ်ဘူး 09518133336 နော်အဲ့ဒီဖုန်းကိုဆက်ဆက်ပြီးလဲမှလို့ရပါတော့အဲ့တော့အလှူအတွက်ပေါ့နော်လှူပေးပါဆိုလို့ရှိရင်အမအဆင်ပြေဆုံးဖြစ်အောင်အကောင်းဆုံးအဆင်ပြေဆုံးဖြစ်အောင်အမဟိုစီစဉ်ပေးပါမယ်စီစဉ်ပြီးတော့သွားပြီးတော့ဟိုပါကိုယ့်ရဲ့အလှူလိုပဲကိုယ်လည်းပြုရရဲ့ပုံပေါ့နော်ညာအမကလေးကလေးချင်းချက်လိုက်ကလေးဘုံထိုက်တဲ့ဟာလေးနဲ့ဒီလိုပါဟာပုံပွဲချက်ပွဲဟမ်ပုံပွဲပုံပွဲတော့သဘောပုံပွဲတော့ဆွဲရပြီ